Iya, biar bayarnya lah. Mana? Oh, itu dong. Aku nanya.这也算啊，嗯，算下啊，嗯，那拉多吧，喏，往那边走了，哎，往那边走，哎呢，上去呢，往那边走呢，嗯，不那边走，从那边走就拉多，那拉多吧，嗯。那拉就拉的，那啥哦，嗯，这路难开，嗯，难开难开。难开呢，他就老板了，都不那不老板了，喏，难开不老板了。都我们那工老板吧，那，喏，那业绩，那俺嘞那不的好啦，干那个阿里巴巴都，那马背后的啦，干那个嘞，那你没阿里出来么啦，喏，哎，那么干的巴都，那么，这里干嘞，那么，这干嘞，那么，乌哪里阿嘞，那嘞么啦。อ่าเนี่ยไอ้เนี่ยเนี่ยเนาะไปดูนางเนี่ยบาลุบาลุลุบเนี่ยเรามั้งล่ะนี่ไอ้ตัวเราแกตราชิตองเนี่ยนางง่ารู้ดาบลาจังอ่ะรู้นะครับจ้ะหึเดียดานี่เยอาแช่เยถ้าไปจังเรามั้งล่ะนางไปเกยเก้งกันนางเนี่ยบาบานางไปก็เบเรบาบารู้เกยบาไปจังเรารู้เอ้ไอ้ล่ะเนาะเกยจ้ะအဲ့တော့နာရင်ကြည့်ဦးလားနာပိုင်ပြီးတော့ရတာနာပေါ့ပေါင်းနေတယ်နော်နာခိုင်းတင်မသေးနဲ့နော်နာခိုင်းပိုင်မှဒါအကုန်ရမယ်နာခိုင်းနဲ့အာစာခိုင်းနဲ့ပိုင်မှဦးဇင်းတို့ဦးဇိုးတွေဝဆက်နဲ့ထားတို့လို့ရနော်ဝကြတဲ့မှာဘယ်လိုထားရလဲလေးလေးကိုနိဗ္ဗာန်ပြီးတော့ဘယ်လိုထားရလဲဟုတ်လားဒီလိုပေါ့အာချက်ကြလဲအာကိဝိဇ္ဇာလဲပါတော့ဝကြတဲ့မှာနော်အာစာခိုင်းနဲ့ဘယ်လိုတော့ရမလဲဟမ်အင်းဒီတော့နာဂိုင်းကြည့်တော့လိုချအောင်လဲဒါတွေလေဒီနာဂိုင်းအခြေခံပိုင်းပါဓမ္မပိုင်းလည်းရတော့လကားဘူးနော်ဦးဇင်းတို့ဘလောက်ပဲအဲထကရာတွေကိုလိုက်လာနော်အဲဘာမှခုနတို့လိုပဲကာကနနာတိမှာမဟုတ်ဘူးအဲ့တော့ဒီနာဂိုင်းအခြေခံအရေးကြီးတယ်နော်ပေါ်ပေါ်လေးမအောင်မင်းနဲ့နာဂိုင်းလေးပါကွာဆိုတော့အထင်မသေးလိုက်တယ်နော်လာလိုက်နော်တရားနည်းရဲ့တော့မလာခဲနဲ့ပြန်ရလားနော်တရားနည်းလိုက်မှာဆိုပြန်မလာခဲနဲ့ရလားနော်ယူခဲ့ရပါသေးဆောင်နဲ့ပြန်နော်တရားနည်းလိုက်မှာဆိုမလာခဲနဲ့တော့နော်အနေတော်တလာတိခါလာဘယ်လိုချတယ်ဆိုတာသိချင်ရလားတလာတိခါလာတလာတိခါလာတရားနည်းလိုက်မှာဆိုမလာခဲနဲ့တော့လာစမ်းမှာဆိုတော့လာမီးတာလာမီးမီးနဲ့အမီးရတယ်ဘယ်နည်းမီးမှာအမီးရရှာရတာပြင်မှာတော့တလာလာမီးတယ်ရလားတလားလာမီအဲ့ဒီမီနဲ့အဲနောက်ပြီးဆိုပါတော့ချတော့မချခြင်းမို့လားတို့တို့တို့ကျင်နေရမို့လားနေပေါ့ပေးပေါ့တို့တို့ကြားလားတို့နေလိမ့်မယ်နော်ခုနတရက်နေ့ရက်နော်လေးငါးရက်တို့မှာတို့လာမလို့နဲ့ပြန်ကူကြရကြားလားမလားမလို့နဲ့လာမီမနေနဲ့ပြန်အဲ့လောက်နဲ့ဘာမှမတည်ဘူးကြားလားအဲ့လောက်နဲ့အဲ့ဒီရှားဘာမှမတည်ဘူးရှားကကြားလားဒီနော်ဒါဘယ်တော့မီးရမှာလဲတို့အနည်းဆုံးအနည်းဆုံးဘယ်တော့တို့တလာတော့လာမီကြတာဘောကြတိပါလေနော်ဟိုရတာရှိလိုက်ပါသားဆိုတော့နော်တိတာလေးဒါလို့နော်ဘောဘောလေးမအောင်ဘူးနာခိုင်းနာခိုင်းလူယူရက်နဲ့ပြန်ရလာဘုရားတိယူရက်နဲ့ပြန်ဘုရားတိနဲ့ချအောင်နော်
တဲ့လို့အဲဘုရားရှိခိုးကြောင်ဟုတ်လားဘုရားတော်ရှိခိုးကြောင်နော်ဘုရားရှိခိုးကြောင်တို့ဘာလို့ရှိခိုးရတယ်ဆိုတော့ခဏခဏပြောဘာလို့ရှိခိုးရတယ်နော်အာဘာလို့ရှိခိုးရတယ်နော်အာဦးဇင်းတို့ဒီလိုတို့နော်ဘဝဘဝဘဝများစွာအနာမတကသန္တရာကနော်လုတ်ခဲ့တယ်ကုသိုလ်တွေလည်းနိုင်ရှိတာပဲအကုသိုလ်တွေလည်းနိုင်ရှိတယ်မရှိဘူးလားရှိပါတယ်အကုသိုလ်ကလည်းအကုန်လုပ်ဘူးတယ်လုပ်ဘူးတယ်အကုသိုလ်မရှိဘူးကြားလားကုသိုလ်ကတော့ကုသိုလ်ကတော့ကုသိုလ်မလုပ်ဘူးလေကုသိုလ်ရှိတယ်ဟင်ကုသိုလ်ရတော့ဟင်ကုသိုလ်ကြတော့မကုသိုလ်ကြတော့ဘယ်ရပါနဲ့နေမကုသိုလ်ရှိဒီနေရာလာမယ်လို့ကြားလားမလို့ကြည့်ရဲ့မတ်ပြီးရင်ဘယ်သွားမှာလို့ထိုးသွားမှာဘောဟုတ်လားနဲ့ဆဲရပါရင်မလို့ဘူးတဲ့ကုသိုလ်အားကြမ်းတာတို့မကုသိုလ်ကတော့မကြဘူးကြာမကုသိုလ်ကြဘူးလားဟဲမကုသိုလ်လူရှိရရှိရပါဘူးဒါကဒါကိုင်းမက္ကရာပုပ်ဖို့ဆိုတော့လာလိန်တာလည်းကြတာဟာတဲ့တို့ကုကိုလိန်လိုက်တာပဲနော်ဒါလည်းဒီမှာဆက်လို့ချိန်လို့ကြတာနော်ငါသာတဲ့တက္ကရာကဒီမက္ကရာပုပ်ဖို့လို့သွားပြီးတော့ဆက်လို့ချိန်လိန်တာနော်စာတက်တဲ့ကောင်မသိဘူးလားမဂ္ဂရာဘုရားကလက်စော်တက်ကြရလို့ဒီလိုဒီလိုရတာမြတ်စွာဘုရားမှာဒါတွေအတိအမှန်လားဒီ message ကတစ်ချိန်နဲ့ဒါတွေဟလာဖြစ်ပြီးတော့ပြသွားတာတို့ဖို့သွားတာမဟုတ်လားအေးဒါကြောင့်မဂ္ဂရာဘုရားဆိုတာကမျိုးလူစဉ်တို့အနေနဲ့မတိနိုင်ဘူးရတာမြတ်စွာဘုရားကိုပုဂ္ဂိုလ်မတိတာမဟုတ်လားမကြသွားလို့ဆိုတာလေအေးဒါကြောင့်လိန်တဲ့ပုဂ္ဂိုလ်ကဘယ်လိုလိန်လိုက်တာလဲတခါတိုင်းမဂ္ဂရာဘုရားသွားလိန်တော့တော်လေကြီးကဖားချုပ်လိုက်တာလားမင်းအေးရောဗျာလိန်ရင်အဲ့လိုမလိန်နဲ့ဘယ်လိုလဲရမှာတို့ဒါတိုင်းဖလက်ထံပုပ်ကူလိန်နေပါဆိုလည်းကြားတယ်ဘယ်လိုလဲမဖြစ်ကြားလားဘယ်လိုလဲရမှာလဲဖလက်ထံလို့လိန်ရမှာနော်အဲ့ဒါနဲ့စစ်မှာဗျာကြားလားအဲဟုတ်ပြီတခါတိုင်းဖလက်ကူကြွားတတ်မှာဘာတွေပေးတာမေးပါမလားအေးဘာတွေပေးတာဟမ်တခါတိုင်းကဘာဝတ်တော်ဟဲ့ဘာလဲဟာဟုတ်ရဲ့လင်းတော်ရည်ဟမ်ကာမရာဂရာပါဒတဏှုကရာမိပေးတာမဟုတ်လားဗျာဟမ်ဘလို့ပဲရတယ်ဟောဗျာတခါတည်းကကာမရာဂနဲ့ရာမရာဘောက်တာတို့တဏှုကရာမိပေးတာမဟုတ်လားဗျာခေါင်းပေါက်ပေးတာအနာခံရမှာပါတို့ဒါနဲ့ကျွတ်မဲ့ပေးတာမဟုတ်လားဗျာဟောဘုရားတော်မရဘူးနော်ဟမ်တကရတကရနဘာဝတောကာမရာကရပါတဏှုကရတံမရာရတကရနမောတကဒါကာဤနာမဟောတိအနာဂမကဘာဝတောကာမရာကရပါရဏမနဝတိတပါဠိလအနာဂနအနာဂမနမဟောတိအနာဂံဝအိထတံမဘောမောမေရဘာသာတို့ပြဘာရာမူချီရဲ့ဒီလိုတော့ပေါ့လာကဲမေကြီးကကမရမိုင်းမိပါလေမေကြီးရဲ့အဲ့စစ်မှာလူစစ်မှာကြတော့ကေတာဘုရားမှာပေါ့ဒါနဲ့မျိုးစာလို့အာဘောရမအာခါဒါလေးမှမဖြစ်ဘူးဟင်အဲ့လိုဆိုတော့ကေဒီလိုဦးစင်းတော့မလုပ်ဘူးတဲ့ကုသိုလ်ဘာကုသိုလ်တော့မကုသိုလ်တော့မလုပ်ဘူးဓာတာမကုသိုလ်မကြသေးဘူးလို့ဦးစင်းတော့နော်အဲ့လိုဆိုတော့ရူပဗျမဘုံလည်းမျောဘူးလားအာရောက်ဘူးတယ်လို့ကနော်မဟုတ်ကြည့်တဲ့ဇန်ဒီမတ်တိဖို့လေးရောက်မှအာဇန်ဒီရမရူပဘုံလေးရောက်မှာမဟုတ်လားရူပဇံရောက်ရင်ရူပကုသိုလ်တွေဖြစ်တော့ပဲရူပဘုံမရောက်ဘူးလားအရူပကုသိုလ်အရူပဇံတွေရတော့ဘယ်ရောက်မှာတော့မှန်ကြီးဒါကြောင့်အရူပဘုံတွေမရောက်ဘူးလားအေးနော်ရူပဘုံတွေလည်းပဲအကုန်ရောက်ဘူးလေကြာလားမရောက်ဘူးတဲ့ဘုံပဲဘုံတို့အရိယာပုဂ္ဂိုလ်ဒီချာပုံကြီးတဲ့ဘယ်ဘုံတို့သုဒ္ဓဝါဒဘုံလားဒီဘုံတို့မရောက်ဘူးရတော့မလို့နေကြာလားဒီဘုံတွေမရောက်ဘူးသူအရိယာဒီတာကတ္တတွေတို့ချာဦးစင်းတို့တို့ပုဂ္ဂိုလ်ချာတုပါတို့ဒီမှာအကမကမှုအဲ့ဒီပုံကမင်းတို့တော့မလာခဲ့နဲ့တော့ပုံပါလို့ရလားဟုတ်ကလားသိတယ်ဒါလည်းနော်ဒါပါတော့လေအဲ့တော့လုတ်ခဲ့တဲ့ကုသိုလ်တွေလည်းနိုင်ရှိတယ်အကုသိုလ်တွေလည်းနိုင်ရှိတယ်မရှိဘူးလားရှိပါတယ်အေးအဲ့ဒီအကုသိုလ်တွေကဟိုဒီသာတင်စာချနေတဲ့အချိန်မှာလာပြီးတော့မနှောက်ရှက်နိုင်ဘူးလားနှောက်ရှက်နိုင်ပါဥပကာတကဥပ္ပစီတွေကဟုတ်လားဥပပိတကလည်းလာမနှောက်ရှက်နိုင်ဘူးလားအေးနှောက်ရှက်လို့ရှင်ဒီမှာယောဂါရီရရလားယောဂါရီရလားနိုင်တဲ့အသက်တွေသေးသွားနိုင်ရလားနော်အဲ့
เนาะไอ้ดิอันเดรดิโกดินี่เนาะกูพยายามสิโบเรกุโดสิรณานี่เป็ดตักไล่มาแล้วล่ะเป็ดได้ดอกโดมาอันเดรดิเป็ดตักดิสิจ้างๆมาจ้างตากูเดินเนี่ยจ้างงานนี่ตีไม่ตอกล่ะเออเราอันเดรดิยอกขึ้นจ้างมีจ้างมีเจนจูงอ่ะยังต้องบาลุจ่าล่ะรู้พยายามสิโบจ่าล่ะบ่มองมีจ่าล่ะดิสิรณานี่อ่ะบ่มองมีเนี่ยเนาะဒီအဲ့ဒီလူလူဦးဇင်းတို့မှာဘွားဘွားကလုတ်ခဲ့တဲ့အဲ့ဒီဥပမိနကဥပ္ပစီတကဟောဥပခာနကသားတဲ့အဲ့ဒီကံတွေကဒီနောက်ခုနော်ဒီဇာမင်းသားချနေတဲ့အချိန်မှာလာပြီးတော့နှောက်ရက်နိုင်နေနော်ဒီနှောက်ရက်မှာဆိုမနှောက်ရက်အောင်လို့မလုပ်ကြရတာတို့ဘုရားတို့ကမှန်ကြီးပေါ့နော်အန္တရာယ်ပြည့်ကလေးတို့ကပြည့်လို့မှလမ်းပြည့်မှန်းနေနော်ဘာလို့လို့ဆိုင်ကလေးဆိုင်ကမောက်ပြီးတော့ဆိုင်ကမောက်ဆိုင်ကတိုက်လို့မတင်နိုင်ဘူးလားเตียนอะดาบากันโหอุปเสริกะกันเนี่ยแม่อเมยดีแหละบากันเนาะเออไอ้ตานี่ไม่ท้ายไหนมุล่ะไม่ผิดไหนมุล่ะไม่ผิดไหนเลยโยมเรากูจ้ะล่ะอย่างพ่อมองมันเนี่ยซินจีนนี่ไม่หุดาไม่ลงเนี่ยจ้ะล่ะหึไม่หุดาไม่ลงเลยจ้ะอ้อมๆนี่จ้ะดีเบี้ยเนี่ยปี้อยู่มุล่ะปี้ปี้อ่ะจ้ะนามนี่ไม่ถั่วไล่เนาะดีรู้ว่าไปตั้วจ้ะไม่หมั่นนี่นะกูนี่ติจิตันสังเกตได้อยู่อ่ะแกไตเดี๋ยวแกไตพี่ท่านโหมไตเลยเออโหลไตได้ไม่ได้ตัวมันละก็จ้องมาแกแกไปเอามาเหมียวไม่ได้ไปเอามาเหมียวโหอ่ะกูยุ่งละว่ะนะอ่ะตอยุ่งละว่ะนะไปลุด่าโหไปลุด่าโหเอ๊ะไปรู้ด่าโหเออไม่รู้ด่าโหลเบยตั้วมาเปียอภัยเนี่ยเบยตั้วมาเปียโหเก้ไปเบยตั้วใส่กระดาษอยู่รองไดอยู่ตั้วอยู่เอ้เป้กูบ่อ้าพูดอย่างนี้โหเก้ทานะฤทธิ์ล่ะทีละฤทธิ์เอ้เยตมาริโซเรคุณน่ะธรรมดาวิปัตตนาฤทธิ์เออทานะเนี่ยเนี่ยพอขับไปมาซ่าได้พอเนี่ยอิ่นซอล่ะลงไหนกูไปดอกไหนๆหมดล่ะครับกูไปดอกไหนๆก็ตัวสอบเปียนอยู่ดีเลยด่ากูซ้นขันเนี่ยด้วยจริงเนาะตราดิอ่ะม้วยดิไต่ป่องมาซ้นขันไต่ป่องมาบอลล้องๆดาวถ้าซ้นไม่ขันนี่กูโหแม่ดกมาเนี่ยก็แบบญาติเนี่ยก็เลยช่วยโลนๆเช็ดท่าหมดล่ะด่ากูตัวอ่ะละเป็ดสอบไปรอนี่ล่ะดีปุตุนี่กูละด้ายาได้ปุตุนี่กูมันน่ะติ่ถ่าตัวราวนี่แหละเอ๊ะအဲ့ဒါဆုံးခံနေမှုတန်ဟာကိုနော်အဲ့ဒါတော့ဌာနရတယ်ပဲဓကမတော့ကျောင်းနဲ့ဘုံတော့ပိုးတယ်ကိုကတော့ကိုအားကိုတရားတရားမွဲတာမို့လားအမှန်ပါအဲ့ဒါတော့ဌာနကလည်းမရှိကြောင်းရင်းသူတင်းများတပိနိုင်သာလေတင်းများတပိတောက်ချက်မရှိဟုတ်လားနိုင်သာဆိုအေးရောမို့လားဗျာဘယ်မှာဒီကောင်ဌာနနဲ့ငါသူကဒီသွားလို့ရပါမလားမရပါဘူးဟောတီရာတီရာရောရှိပါတီရာလည်းသူ့ဖွေးတဲ့ကြောင်းနေတာမေးရောအေးဘယ်လိုကြမလို့ကဲတမာတိလာလဲပါလို့ရှူဆိုင်လေးမှမရှိဘူးလားညလည်းညလည်းတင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 ်းကိုကိုကြီးမောင်မောင်ကြီးဟေးညဲပါညဲလေးရင်ပြည်ဒါနဲ့ပြီးသွားတာမလားတမာတိကလည်းဘာမှမရှိရှူဆိုင်လေးမှမရှိဟုတ်ကလားအာနာပါနာလေးပြောတာလေဟုတ်ကလားဒါဆိုတော့ကဲဘာနဲ့သွားကြမလို့ဘာနဲ့သွားကြမလို့အေးဘာနဲ့မှသွားကြမရှိပါတော့ဘယ်သွားကြမလို့ဘယ်သိပါလိမ့်ဘေးရဘေးตั้วจินน่ะตั้วจินมันตั้วจินกองๆนี่นี่ถูกล่ะอีกูกระนั้นน่ะรู้มันบ่ลงเลยอ่ะแก้นี่ล่ะบ่ลงเลยอ่ะรู้แก้นี่ล่ะแก้รู้อย่างแก้ล่ะย่ะล่ะเนาะตัวนี้เปรลิบายรอบตรงพ่อมูนี่แก้บ่อู้เนี่ยน้ําหมวยแก้เลยเนี่ยถูกล่ะถูกล่ะแก้รู้ไม่ย่ะรู้ย่ะล่ะนี่กองๆนี่กองๆมันนี่เนาะเปรตั้วมาแล้วกองๆนี่จ้ะกูรู้กูรู้ย่ะล่ะตะหาก็รู้ๆสึกๆๆไม่รู้Namo Tathā Bhagavato Arahato Dhamma Sambuddhassa Namo Tathā Bhagavato Arahato Dhamma Sambuddhassa Namo Tathā Bhagavato Arahato Dhamma Sambuddhassa แกหลุดออกเนาะนางไก่แกจิตได้ดิแม่นางไก่ตอบเลย40นี่มาด้วยล่ะดิด้วยล่ะนางยุคจีนมั่วมาสว่าดิครับนางไก่ป่ายมานางยุคจีนป่ายมา
နိုင်ရုပ်ဒီကြည်ရင်နိုင်ငံကြီးပိုင်ရင်ဘယ်လိုလုပ်ရတယ်လဲဟုတ်လားမေးစရာရှိဒါကြောင့်ဒီမှာဘာသာတရားဆိုပြကြီးอ่ะနိုင်ရုပ်ဒီဘဝမှာဂါတာစုံကြီးอ่ะအစီအကုန်အနှုတ်အခွဲ့မြန်တက်ကျန်းကန်တို့နဲ့အနတ်ချင်းမြင်သဘောညာတက်ဝင်သူချနိုင်တော့ကြောင်းလေးလာကြီးမှန်ပါရဲ့နော်နိုင်ရုပ်ကြည်တဲ့အတွက်ကြောင့်ဘာဘယ်လိုလုပ်ရတယ်ရရှိနိုင်လို့ဆိုဂါတာစီတဲ့နေရာဟုတ်လားရေစုံနီးရဟုတ်လားစုံနီးရရေးတဲ့နေရာတွေပေါ့နော်အဲဒါပါလိရေးတာပါလိစီတာပေါ့တာပေါ့နော်အဲလိုနော်အစီအကုန်အနှုတ်အခွေတွေမှာတဲ့မြန်ပြော့သွားတယ်ဟောကြမ်းကန်နေမှာလည်းပဲအနှက်ချင်းပြီးတော့သဘောညာတက်ဝင်စူးကြနိုင်ပါတယ်ဆိုတော့ဒါပါအကျိုးလို့နာရုပ်ကြည်မွားတဲ့အတွက်ကြောင့်အကျိုးတွေကြလာပို့ပေါ်လေးမောင်းနေတယ်နော်သာသာဆုံးကြီးอ่ะအစီအကုန်အနှောက်အဖွဲ့မြန်တက်ကျန်းကန်တို့လိုက်အနက်ထင်မြန်သဘောညာတက်ဝင်သူကြနိုင်တော့ကြောင်းနိုင်လို့ကြည်မအောင်ဥစ္စာမမော်တာဗျာဟုတ်ပါဘူးဟေးအဟောရစာပါစာပါဒီတိုင်းမကြည့်အဲ့ဒီမှာအဲ့ဒီမကြည့်တာအစီအကုန်အနှောက်အဖွဲ့တော့ဂါထားတော့ပါလို့မကြည့်တွေ့လားနန်ကန်ဒီတန်းတော့တွေ့လားဟေးတွေ့လားဟေးတွေ့လားတော့နောက်ပြန်ဆုံးတုံးစင်ဆုံးမယ်တွေ့လာရဲ့မှန်ပါရဲ့အဲနန်ကိုင်းဒီတန်းအချီးစကားအတွက်မှတ်သားနဲ့ဘွယ်ဆိုတာလေမှန်ပါဗျာအဲငါးတာတော့ဘာဒီဖတ်ဟောင်းဖတ်တန်းဟာကာနာစေလုံးလေးသဘာဝေဘာယေI'm not a zero, I'm a zero.
လေးတွေဟောတာနော်လာပါတယ်ပန်းလေးမျိုးတကုန်းနေဒီမို့စီစီတန်းထားတယ်လို့ဗရာဏီကြားကြတယ်နော်ဒါစီတန်းထားတာကိုစီတို့ခေါ်တာပါအဲ့ဒါပါဠိလိုပါလို့ပရစနာဘုရင်တို့တွေ့ရမလားလေအမှန်ပါလေတော့ရစနာရစနာဆိုပြီးတော့လေအမှန်ပါဗျာရစနာကာထာဆရာတော်ကြီးစီးထားတဲ့ကာထာပါဠိတော်ကာထာမဟုတ်ပြောတာညလားပါဠိတော်ထက်ကရာကလာတဲ့ကာထာမဟုတ်ဘူးတို့မြန်မာနိုင်ငံဆရာကြီးပါတို့စီးထားတဲ့ကာထာတို့ဘာခေါ်တာတို့ရစနာကာထာလို့ခေါ်တယ်ဘာတဲ့တော့ဟေ့ရစနာဘုရားမှာဘုရင်ဘုရင်တပည့်ညညဟာလားညညတော့နောက်ကရစနာလို့မဟုတ်လားအညညဟောမင်းကဘယ်ကြားလာလို့ပါလဲနော်ငါရစနာကြားလာတာကွာတဲ့ရလားမသိတဲ့ပုံညာနော်တရားလားရစနာရဲ့ရစနာကျမ်းလာတာဆိုကြီးတဲ့အဲ့လိုပုံကြီးအပြားလာမတိပဲနေဦးမယ်ရစနာဆိုဘာလို့လာလို့စီးကြတာစီးကြတာပြောတာကြားလားရစနာကျမ်းတော့ရှိလို့နဲ့မေးကြည့်တယ်နော်ဒီမှာကနောက်တော့နောမတိကိုရေးတယ်မို့လားဆိုတော့ဒီအတ္တနောမတိပြောတာကြားလားနောက်ကကအကြည့်ရှုရတော့နော်ဒိဗေမတ်ချက်ပြီးပြောတာမကြားလားမတ်ချက်နောမတိဆိုတော့ဒါငါအလိုဆိုလားဒါကတော့ပါလာကြီးကအလိုဒါလေဒီဆိုတော့ပြအလိုဒါတော့ဘာလို့ငါအလိုပွားဆိုတော့လေအဲ့ဒါတော့ကနော်မတီတို့မရေးဘူးလားအဲ့ဒီမှာလည်းနှစ်ပါးမငင်းကြောက်လားဟဲ့မင်းကဘယ်ရလာလို့ဟမ်ဟဲ့ငါနော်မတီကြားလာတာပါလေအဲ့လိုကောင်းနေရှိတယ်နော်ဘုရားရောင်လောက်တာပါနဲ့ကဲလို့စပါအကောအကောဒါရောဘုရားဘုရားရှင်ဘုရားဒီကဥပဒေတာချင်း
သူသောပုဂ္ဂိုလ်ပေါင်းကိုတကိုင်းဖွဲ့လို့ပါပဲ။ညုံ့တွေ့တဲ့နေရာမှာလည်းအစီရင်ချင်းတူတဲ့နံပိုးပေါင်းကိုတကိုင်းဖွဲ့ရတယ်ရလား။ဒီနော်။အဲဒါရုပ်စီရင်ပုံဖွဲ့ပြားတဲ့လောက်ဂိုင်းခွဲဂိုင်းခွဲပြီးပြလိုက်ရနံဂိုင်းစတုံးဂိုင်းထွက်လာတယ်ဟုတ်ကဲ့လားခင်။မှန်ပါတယ်။နော်ဂိုင်းပရိသတ်တဲ့ထူးခြား၍ကျင့်တော့အချို့ပုဂ္ဂိုလ်များရှိတတ်တဲ့ကဲ့သို့ဂိုင်းစည်းကမ်းတဲ့ထူးခြားတဲ့အချို့ယုံများကိုလည်းတွေ့ကြရအောင်ပဲနော်။မမကျတဲ့ဗတ်ပုရိသာပုရိသာဒီကိုင်းပုရိသာဒီကိုင်းသေဘူလာလာသောသောဒိုင်ဝန္တာတို့၌ဘောတော်ဘုဘောသေဘူလီစီပုရိသာဒီကိုင်း၌ပုရိသာဟုသောနံဝတ်ပြီဘောတော်ရုပ်ပင်ဒီပုရိသာဒီကိုင်းအာဒီတရာဒီနာဘောပေါင်းပရိသတ်ဒီခိုင်းလို့ခေါ်တာတဲ့ဘောပေါက်ပါနော်အမှန်ပါမှတ်တာပေါ်တာဖတ်ပါပြီကဲဒီပရိသတ်ဒီခိုင်းပြီးသွားပြီနော်အမှန်ပါဗဒမာလာဆိုတာဘာလို့ပဲဖတ်ဗဒမာလာသရမမာလာသရယဘောမာလာI'm sorry.
ုအရဲ့အာရဲ့ဤရဲ့ဤရဲ့ဥရဲ့ဥရဲ့ပေါ်ရဲ့ပင်ဥရဲ့ဘယ်လိုမျိုးလို့ရှင်တော်ဒါသာရှင်တော်လိုက်မယ်နော်အဲ့ဒါပါပဲဟဲ့ဤတဲ့အခါဤတဲ့အခါဘာရန်ထမတိပိုင်းနဲ့ပြည့်တဲ့ရုပ်ဝတ္တမမာကာရကနော်မာမာမေဗရာမာကာဆိုအဂိကေကိုမြေးလိုက်ပါကဲအဲဒီတော့ဘယ်လိုပြောရတာတို့အဂိပါအဂိဒီကာပဲကြာလားမာမာပြီးတော့လည်းပဲအဂိပရမတိနဲ့ခြေလိုက်တာမဟုတ်လားမာမာအဲ့လိုမှတ်တာနော်ပြည့်တဲ့ကာရန္တအတ္တမှတ်တာပရမတိပိုင်းနဲ့ပြည့်တဲ့ရုပ်ပဲမှတ်မှာနော်မာမာပြောမှာပြည့်တဲ့ကာရမတကယ်ဆက်ပဲဘာကြောင့်နည်းဆိုတော့ဗာဘာကြောင့်နည်းဆိုလေအာလောပဂတိမောလာရေသူပြောသွားတာဆိုတော့ကြီးဟာနော်ဒီတော့အကာပြီးတော့ကာရန္တပဂတိလိန်ဆိုတဲ့စကားစကားလုံးများကိုသုံးလုံးထားလိမ့်ပြီးတော့ခုနနော်ပဋိညာခံခဲ့တယ်မဟုတ်လားမှန်ပါဗျာအဲ့ဒါကိုရှင်းနေရသလိုကြီးဟာနော်ဆိုတော့ကဲပဂတိဆိုတာဘာလို့လိန်ဆိုတာဘာလို့ဆက်ပါလိုက်ဟောပဂတိပါပဂတိနာမဘုရေဘဘာမှမတက်ခင်ပုဂ္ဂိုလ်ပြောတာကြားလားမှန်ပါဗျာဒါကြောင့်ပုရိသဆိုတော့ပုရိသတီးဆိုတော့ဘာဝိပတ်သက်တော့ဘာမှမတက်ရဘူးမတက်ပါဘူးဒါကြောင့်အာကာရဏပဂတိရှိမနေဘူးလားမှန်ပါဗျာပင်ကိုယ်တိုင်းကအာကာရဏပဲကြားလားပုရိသမှာပုရိသအဆိုတော့တမအာဒရာမရှိဘူးလားမှန်ပါဗျာအဲ့ဒါကိုပဲပင်ကိုယ်ပုံတိုင်းမှာတမအာအခရာဆုံးနေတယ်လို့ပြောတာနော်မှန်ပါမှတ်တာလားမှတ်တာအဂိဆိုလည်းအဂိအဂိဒီတာမို့လားကြားမှန်ပါပြီးမတက်ခင်အဂိဒီရတာမို့လားမှန်ပါဗျာအဲ့ဒါကဲဘာပဂတိတို့ဒီကံတော့လည်းပြောတာနော်အဲ့ဒါမှတ်တာကဲလိန်မို့လားဟေ့နော်ကင်ညာကြတော့ကဲကင်ညာပြီတာမို့လားညာမှန်ပါအေးနော်နော်ကဲတော့အာသက်ရတော့နော်ဗျာနော်မှန်ပါဗျာအာသက်မှနံခဲ့ရတာဟုတ်ဗျာနော်မှန်ပါဗျာအဲ့ဒါကင်ညာဖြစ်မတော်ဘူးလားဖြစ်တော်ပါဗျာကင်ညာဆိုနံပြန်ခဲ့တာလေမှန်ပါဗျာအဲ့ဒါကင်ညာဘာသာရံပြောအာသာရံကင်ညာတော့အာသာသူကထူတာလေနော်နည်းနည်းမှန်ပါဗျာအာသာရံပြောမှာကင်ညာကြတယ်ဒီတော့ကင်ညာအာပစီတရားလေမှန်ပါဗျာအာတတ်တော့ကေကင်ညာဖြစ်ပေါ့အဲကြတော့မှနံငဲ့ရတာလေမှန်ပါဗျာနံမငဲ့ရင်ဘာကာရံဖြစ်သွားအာကာရံဟာနားမပါရဲ့နံမငဲ့ရင်အာကာရံအာကာရံနားမပါရဲ့နံမငဲ့ရင်အာကာရံဖြစ်မှာပေါ့လားမှန်ပါဗျာနံမငဲ့ရင်စတာချင်းတော့ဟုတ်တာပေါ့ကအာပစီမတက်ခင်ကတော့ကင်ညာပေါ့လားမှန်ပါဗျာအာတတ်တော့ကေအာဖြစ်မှာပေါ့လားဖြစ်သွားပါဗျာအဲကြောင့်ပစီမတက်ခင်အာပစီတက်တော့အာအာပစီတက်တော့ဝိဘ
င်ဖြစ်မသွားဘူးလားဒါကြောင့်ဥပမတက်ခင်ဘာကရံအာရံပစ္စည်းမတက်ခင်ကအာကရံအေးတော့ကြပါလေဒါကြောင့်ပညာကအာကရံပြောရတာနော်ဘာကရံပြောရတာအာကရံအာပစ္စည်းတိုင်းမှာနံခဲ့တာလေဟုတ်ပါရဲ့ဘာမှတာပါနော်ကဲကဲဘွားဖတ်ဟိလေမူဖတ်ဟိလေမူအာရီလောလေကာဟုမာရီသာသာရေသာသာရေသတ်တော်
မတို့เนาะအဲ့ဒီအနန္တရာများမှာတဲ့ဘုံလေအဲ့ဒီလေနဘုံလေလို့ခေါ်အပ်တဲ့အချင်းရာလက်မျိုးရှိနေပါတယ်တဲ့ရလာရင်ကြည်အဲ့တော့ယောက်ျားရဲ့သွားဘုံလာဘုံစားဘုံတော့ဘုံနဲ့ကိုဤဘုံတရံများနိုင်မိမသားတို့တဲ့တန်ရှင်းသောအချင်းရာရှိနေပါတယ်တဲ့ဟောနော်အဲ့ဒီတန်ရှင်းတဲ့အချင်းအရာကိုပါဠိလိုဝိတရာကာရလို့ခေါ်တယ်တဲ့ဟုတ်ကဲ့လားဟုတ်တာပေါ့ဝိတရာကတန်ရှင်းတဲ့အာကာရအချင်းအရာတဲ့အဲ့ဒီတန်ရှင်းတဲ့အချင်းအရာဝိတရာကာရဒီဥမလိန်ကပုံလိန်ကဟုတ်လားပုံလိန်ပါတဲ့ဥမယောက်ျားဤလိန်ကအမတ်သားရတာကြီးမှန်ပါဗျာဒါကအနန္တရမှာရတဲ့အထလိန်လို့ပြောတာဟောကြတယ်နော်မှန်ပါဗျာဟုတ်လားပါပဲနော်ဒီလိုဦးဇင်းတို့ရဲ့တို့ယောက်ျားရဲ့သွားဘုံလာဘုံစားဘုံတော့ဘုံလာဒီမူရတဲ့နဲ့တကွာကိုတည့်ပုံတန်တာမိမသားတွေနဲ့မတန်ရှင်းဘူးလားတန်ရှင်းပါလားတန်ရှင်းတာဘို့လူလူလားမှန်ကြည့်ဘို့တန်ရှင်းလားရဲ့တန်ရှင်းပါလားတန်ရှင်းတာဘို့နော်လူလူစင်းတို့ကကဲလာချက်တန်တန်ကြာကြည့်ကြာကြာကြည့်နေနေလူလူစင်းတို့ကြည်တမ်းနော်မနေ့ကလင်းရဲ့ကဲလူလူစင်းတို့ကဘုံတိုင်းကိုထပြီးတော့နော်မသွားနိုင်ဘူးလားသွားနိုင်ပါလားသွားနိုင်တယ်တန်ရှင်းတော့မြန်နာမောလားတို့ရကဲဒီလိုတော့တန်ရှင်းရလားမရှင်းပါဘူးတန်ရှင်းတော့မလေးကောင်းပြီးရတာရောဟိုစရုံးလုံးမှာတဏ္ဍကလေးကိုရှုံးနေတယ်တို့မူရတယ်ဟုတ်လားတို့တို့ရှုံးမနေဘူးလားရှုံးနေပါတယ်တို့တော့မတန်ရှင်းဘူးဗျာဒါမှန်ပြီးတာဟုတ်တယ်မလားမှန်ပါလားမှန်ပါဒါကြောင့်ယောတို့ဦးစင်းနေနော်ဒီယောက်ျားတွေအသွားပုံလာဘူးစားပုံတော့ပုံနဲ့ဒီကိုပုံတရံဒီနော်ကိုပုံတရံတွေမှာတဲ့မိန်းမသားတွေတဲ့တန်ရှင်းတဲ့အချင်းရာရှိကြလားအဲ့ဒီတန်ရှင်းတဲ့အချင်းအရာကိုပါဠိလိုဝိတရာကာရနော်မှန်ပါဝိတရာတန်ရှင်းတဲ့အာကာရအချင်းအရာအဲ့ဒီတန်ရှင်းတဲ့အချင်းအရာဝိတရာကာရဒီပုမလိန်ကပုံလေဒါကအနတ္တရမှာရတဲ့ပါဠိလိုအထာမေမှန်ပြီနော်မှန်ပါသစ္စာပတ်သောအာရမေဘုမာလင်ကပုံလေလို့သတ်မှတ်ပြီးတော့အဲ့ဒီတရားကိုပုံရောတရားလို့သတ်မှတ်ဥတာပေးကြပါတယ်ဟောနော်ဘောပါမလားယောဟုတ်တာဟောယို့တို့နော်နော်ပုံလင်တရားဒီနော်ယုတ်ကြီးရတာမလွယ်ဘူးလားဘူရီတော့ဝိတလေဒီပတ်တော့အော်ဒီခွန်ကြီးကဘူရီတော့ကအေးဘာသာရှင်းဘူးလားရှင်းပါပြီနော်ဘောပါမလားယောအတားလေးတန်ရှင်းလို့ရုပ်စီရင်တော့တန်ရှင်းပြီးလွယ်တဲ့အချင်းရာကိုတရားဆရာတွေကပုံလေးလိုမှတ်တာတယ်ရလားအဲ့ဒီတရားကိုပုံလေးတရားလို့သတ်မှတ်တယ်ရလားဟုတ်ပါဗျာကဲကြည့်ကဲအဲ့ဒီနေအတွက်ကြည့်အောင်လေဟောကင်ညာကင်ညာလိန်ဒီဟောကင်ညာဒီတိတဲ့ချေရသလားမရပါဘူးဗျာကင်ညာဒီအာပစီကဲခွန်ချေကကင်ညာဒီကြာတော့မှနာငယ်ဟောရှုံးမနေဘူးလားဥမေလီတန်ရှင်းရတာရုပ်ပြီးဘုမတန်ရှင်းဘုဘောမောင်မနေနုဘောမောင်မေဘောမောင်မေဟာလာတဲ့ကြတာတာတဘောပါတယ်နော်အေးအားရရိုးရိုးအထလေတန်ရှင်းတယ်လို့တဲ့ရုပ်ရှင်နေနေမှာတန်ရှင်းပြည့်လွယ်တဲ့အချင်းရာကိုလည်းပဲတရားဆရာတွေကဥမလင်ကပုံလေးလိုမှတ်သားရွေးတဲ့အဲ့ဒီတရားကိုလည်းပဲပုံလို့တရားလို့ဒီမှာပြုတ်ပြကြပါတယ်တဲ့တကယ်ဒရအနက်ကပုံလေးမဟုတ်တော့လည်းပဲနားထောင်ဟုတ်တကယ်ဒရနဲ့ကပုံလေးမဟုတ်တော်လေတရားဆရာတို့ကရုပ်စီရင်ရ၌တန်ရှင်းလည်ရင်းနဲ့တရားကိုပုံလေးဟုပင်ခေါ်သည်ထို့ကြောင့်မိမဟုတ်သောနှက်ကိုမာတုကာမောမရောက်သောနှက်ကိုဒါရောဟုသောပုံလေးတရားတို့ကဟောလျက်ရှိနေပေသည်တဲ့ဟောမှတ်ကြနော်ကြည်သားကမာတုကာမောဒါရောတို့မှာကဲတကယ်အနတ္တရကပုံလေးဟုတ်ကလားဟုတ်ပါဗျာအနတ္တိမာတုကာမောမိမဆိုဘာဖြစ်အဲ့ဒီဒါရောမရဆိုတော့အဲ့ဒီလေမတန်အနတ္တရဘာလိဖြစ်နေလို့အနတ္တိလေဒါမှမဲ့တရားဘာလိဖြစ်နေလို့ဟုတ်ပါဘူးခဏောပဲတကယ်တရအနတ်ကပုံလေးမဟုတ်ပါဘူးကြားလားယေဒါမှမဲ့တရားဆရာတွေကရုပ်ရှင်နဲ့မှာတန်ရှင်းလို့ဟုတ်လားယေဟုတ်ပါဘူးအဲ့ဒီတရားတို့ဘာလိလို့ခေါ်လိုက်တာတော့ဟုတ်ပါဘူးထည့်လိုက်ဦးမယ်ကြားလားဟုတ်ပါဘူးမ
မှတ်ခင်နော်ဘာသာဥစဉ်တို့မာတုကာမောဒါရောကိုလိန်ပြီးအဲ့ဒီလိန်မာရယာဒီမှာမလုံးနဲ့မွေကြီးတယ်ဒါလားဘာလိန်လေးဒီမှာမာတို့ဩမေတတ်တလိန်ဆုံးပြမှာနော်ဒီတတ်တလိန်ကြောကြလားဒီနော်အဲ့ဒါအတ္တလိန်ကတော့ပုံလိန်မဟုတ်ဘူးကြလားဒီတိုင်းမဲ့ရုပ်ရှင်များမှာတန်ရှင်းပြီးလွယ်လို့ကြလားပုံလိန်ကိုတတ်မှတ်မထားဘူးလားဒါကြီးအဲ့ဒါမှတ်တယ်လို့ဒီဒီအောက်ဖက်မိမတို့
ဟုတ်လားဒရာဇာတတ်မှတ်ထားတာပေါ့နော်ဒါအနတ္တရမှာရတဲ့အထလေးပါဟုတ်လားကိစ္စပတ်သူအထလေးဩဟာရေအန်ရှင်
အနတ္တရအတ္တလိမ္မာရှိတဲ့အချင်းအရာကိုဥလိုက်ပြီးတော့ယုတ်စီရင်တန်ရှင်းနဲ့တန်ရှင်းရင်ပါလိမ့်နော်ဘောလေမတန်ရှင်းရင်ဣတိရေနော်ဂျားတဲ့ကလိမ္မာတော့နဘောရေဒါပါပဲဒါအကုန်တာပါပဲဒါကမူတဘောတာကနော်မူတဘောတာလားတရဏိတိရတော့နော်ဗရမလာအစဉ်တန်ရှင်းရင်ပါတော့ဘောလေမတန်ရှင်းရင်ဣတိရေဒီတဘောပြောတာမဟုတ်လားဗရမလာအစဉ်တန်ရှင်းမတန်ရှင်းကိုစွဲရည်တတ္တလင်ကိုဆုံးပြလေသည်ဆိုတော့နော်အဲဒါမှတ်တာဘုရားနော်ဒါတရဏီရှောက်ကြည့်မှရမယ်အဲဒါဘုရားရောင်လျှောက်ပြောတာဒီမှတ်တေဖဟေအတ္တဆိုရင်အာဒါသရဒီနန္ဒာဧသာဖွဲ့ဖို့လေဒါတရဏီမနေဘူးတော့ရေဘာနဲ့ဘာနဲ့ဟေးအာဒါသရေနတ္တရေဆဟေဖဟေအာဒါရတယ်မဟုတ်လားဟဲ့အဲ့ဒါတွေတန်ရှင်းရင်ဗာလေဟောလေမတန်ရှင်းရင်တိတိလေတန်ရှင်းတာလည်းမတန်ရှင်းတာလည်းမဟုတ်တယ်ဟောလေအဲ့ဒါကိုအတ္တလိမ္မာသွားလာပုံကတန်တန်ချင်းရဟုတ်လားဟဲ့အဲ့ဒါကိုလိမ့်လို့မှာတတ္တာဖို့ပါတဲ့တတ္တလိမ္မာတော့ယုံပြီးလွယ်ကူတာကိုယုံပြီးတာလွယ်ကူတဲ့နော်ယုံကျင်မှုတန်ရှင်းရင်ဟောလေတတ္တာဖို့လေယုံကျင်မှုချင်းရစုမို့လားဟုတ်ပါဘူးအေးပုံလေးညတော့တဲ့ရုပ်စင်းညမှာတန်ရှင်းပြီးလွယ်တဲ့အချင်းရောက်ပါလေ။ဟုတ်တယ်။အေးနော်။ခုနပြောတဲ့ဒီရုပ်စင်းတဲ့နေရာမှာပေါ့နော်။ရုပ်စင်းတဲ့နေရာမှာပုံလေးတော့ပတ်တန်ရှင်းတဲ့နော်။အေးလိန်ကိုတော့အဲ့ဒီလေ။ဒါပြောတာလေ။ရုပ်စင်းရင်မှုချင်းရစုရှုလေအချင်းချင်းဆိုတာအဲ့ဒါပဲနော်။ယုတ်စီရင်မတန်ရှင်းတဲ့အချင်းအရာကိုဗာလိနော်ဟဲ့ခိုင်လေးတဲ့နဘုံလေးရတော့ခုနပြောတဲ့ပုံလင်းအောင်လည်းပဲမတန်ရှင်းဘူးအဲ့ဒီလင်းအောင်လည်းပဲဆိုဘူးအဲ့ဒီအချင်းအရာကိုဗာလိနော်ဟဲ့နဘုံလေးအဲ့တော့ယုတ်စီရင်မှုချင်းရသူရှုလေချင်းချင်းတော့နားလည်ပြီနော်အထလိန်မှာကဗာကြည့်ရမှာတော့သွားပုံလာပုံစားတဲ့နော်ဘူရဘူရအောင်ကြည့်ရမှာနော်တတလိန်ညတော့ဗာကြည့်ရမယ်ရုပ်ရှင်တာကြည့်ရမယ်ရုပ်ရှင်တာတန်ရှင်းပြီးလွယ်တဲ့အချင်းရာဆိုရင်ဘုံလေးပုံလင်းပြောကြလာရင်ရုပ်ရှင်တဲ့မှာမတန်ရှင်းမပြီးလွယ်ဘူးဆိုရင်အဲ့ဒီပဲအဲ့ဒါပြောတာကြလာရင်တန်ရှင်းတဲ့အချင်းရာဒီနှစ်ပုံလင်းကြတော့ဗာတန်ရှင်းပြီးပြီဟုတ်တန်ရှင်းပြီးပုံတဲ့အချင်းရာကိုဘုံလေးရုပ်တဲ့နေရာပြောတာနော်အဲ့ဒါမှကဲအတ္တလိမ္မာဆိုအသွာလာတဲ့အမူအရာကြီးကြည့်နော်အတ္တလိအတ္တလိညာတော့အသွာပေါ်လာမူအရာကြီးကြည့်မယ်ဒါဒါလေးမှာယုံပြီးတာကြည့်ရမှာနော်အဲ့ဒါမှတ်ခဲ့တော့ပြန်ရောက်ပါလားကဲဆက်ပါဟောပါပါတဲ့သူကအဓိပ္ပာယ်ပါတယ်နော်ဖတ်ဟဲ့ပါတယ်ဖတ်ဖတ်ဖတ်သုဒ္ဓံစေအတ္တိနေမသိမသောသိမသောဝိင္ဂောနလောကေအေးဒါဘာလိမ့်ပဲလို့နဘောလေးအထာလိမ့်ပဲမနာမေနဘောလေးပဲဘာလို့လဲအတ္တလည်းဘာလဲတွေ့တော့ဤအတ္တလည်းရပ်ပါရှုတော်တန်ရှင်ရှုတော်တန်ရှင်အတ္တန်ရှင်လေးမရှင်းမစိုးရှင်းမစိုးဝိသောနလုံးရဲ့ဒီတော့ကဘုသူ့တွေ့တော်ရဲ့အတ္တလည်းအတ္တလည်းဟာကြားလာဤအတ္တလည်းမှာဆိုရင်နဲ့နော်အတ္တလည်းနော်အတ္တလည်းဗရမတ်ဟာတန်ရှင်းတဲ့အချင်းရာကြလာပြီတန်ရှင်းတဲ့အချင်းရာဆိုရင်ဗာလိပြောရမှာတို့ဟုတ်ကဲ့တန်ရှင်းတဲ့အချင်းရာမတန်ရှင်းတဲ့အချင်းရာဘယ်လိမ့်တို့အင်းရှင်းတယ်မရှင်းမဆိုရှင်းမဆိုတန်ရှင်းတာလည်းမတန်ရှင်းတာလည်းမဟုတ်လည်းဟုတ်ကဲ့အဲ့ဒါကနံပါတ်3ဒီဒါကနော်ဘယ်လိမ့်တို့တော့ဟဲ့အထလေအထလေပြောတာကြလာပြီနော်ကဲဆက်ပါလေးရဟုတ်ကဲ့တန်ရှင်းမတန်ရှင်းပြီအင်းရှင်းလည်းသာတန်ရှင်းတယ်ဟုတ်လားရေမတန်ရှင်းအဲ့ဒီလိန်ကအဲ့ဒီလိန်ကဘာဖြစ်တာတော့မတန်ရှင်းဘူးတန်ရှင်းဘူးတဲ့နှစ်ပြမလို့နှစ်ပုံးလို့ဆိုတာကအဲ့ဒီနှစ်ပုံးလိန်ကတော့တန်ရှင်းတာလည်းမဟုတ်တန်ရှင်းတာလည်းမဟုတ်ဒါပြောတာမဟုတ်လားရေမှန်ပါအဲအကုန်လုံးပေါ်လေးဒါကနှစ်ခုလုံးပြောလို့နေတော့လား
အထလင်ရောတတလင်နှစ်မျိုးလုံးပြောရမှာဟုတ်လား3နဲ့4ရတော့เนาะ3နဲ့4ရတော့အထလင်ဆိုရင်တော့ဘုရုအမှုရရေကြည့်เนาะအမှုရကြည့်ပြောရလိမ့်မယ်အဲဘုရုတတလင်ညာတော့ရုပ်စင်တော်ကြည့်ပြောပေါ့ကြားလားယေမှန်ပါဗျာเนาะတန်ရှင်းရင်ပုံလေးမတန်ရှင်းရင်အဲ့ဒီကြာအနေဘုရောနမောတေအဲ့ဒါမူရတယ်ဟလားရုပ်စင်လွယ်ဘူးယင်ဘုရောရုပ်စင်နာတန်ရှင်းနဲ့လွယ်ဘူးယင်ပုံလေးမတန်ရှင်းရင်မလွယ်ဘူးယင်အဲ့ဒီကြာအနေဘုရောနမောတေအဲ့ဒါပြောနေရပါဗျာကဲပြန်ပါလဲတော့အတ္တတရာဤနဲ့ဗျာအတ္တတရာဤနဲ့ဗျာသာအောင်လာရေမှန်ပါတယ်ကစီပြီးသွားเนาะညာကြက်လုံးပြီးရလားသို့ရံပတ်တန်လေးရံပတ်တန်ရံပတ်တန်ကုသလံတတ္တအာနုဘာဝိတာပါတိသောသံဃေတ္တဓမ္မရောသတ္တယတောဓမ္မဒုက္ခဝါဘာပုဏ္ဏဒုက္ခယောဒါယဒုက္ခယောပတိတ္တိယအဘောဓရံတဲ့တဲ့တဏ္ဍာဘောဂံမြေမြေကပါဘောသဗ္ဗိတ္တဓာတာတိနာအမာဒီယောတိယောယထာရတ္တဘောဂံမြေမြေကပါဘောသုမာဘာသာရတ္တဓာတာတိနာသဏ္ဍာဘောဝပဇံဝနာနမာဒီယောကုသလူမောဟလည်းမိပါတော့ပါရောဓမ္မကောင်းစွာဒေဝဝတိကုသလူရွာပါစေပေါ့နော်မောဟလည်းမိပါတော့ပါကဲတော့ပြည့်တယ်ဟုတ်ဟုတ်ယူကဲနော်ဒီပါတဲ့ဒီမနက်